Aluminum. Ini gara setiap malam ni ya ni bang. Nampian terpaksa. Nau tung ya bang. Pini gara. Siapa mianlah kami nampian terpaksa bang. Tung ya ni ni liya ni gara. Jono ye light dia ka, cahaya macam mana orang, jono lainnya bawa mesin ni bawa, laser dia mesin ni bawa, kalau cahaya macam mana bawa, biro, naujat dia jaro, jono light dia ka saw bawa, ni mah cahaya sepi, mana sesuatu pun bawa mian ni bawa, mana sesuatu ni lebay ni pun, jono ni mana yang cahaya ni lebay. เนี่ยไปที่บุไม่ใช่หรอกเนาะมันเนี่ยโซยี่เด็กที่บุมีอะไรเนี่ยมันเองเช่นมันเนี่ยโซยี่ดูดิมันเองเช่นนี่เลยไปนี่พี่มาบ้างแล้วมันเนี่ยเช่นไปข่าวทุกที่ไปข่าวเนาะเลี้ยนี่เลี้ยนี่ก็จะโน้ตไลค์ยาวตัวไหนมาเลยเลี้ยนี่ก็ที่เยลู ยาวกว่าบุญยาวอะไรแกลูกเชียงยาอีเลยเชียงยาอีเลยเพื่อนมาบ้าแต่เมื่อไอ้ที่เชียงก็ไปเชียงเพียงเลยจะมาเลยมาแค่ไหนมาเลยอะไรเจ้าจูจูอะไรหรอวะแล้วน้าวยาดีอาจารย์มีมาเนี่ยเชียงเนี่ยโซมาเชียวมาบ้านะแล้วมันเนี่ยสอสอรีพี่บุญยาเลยน้าบุญมีมาเนี่ยเชียงนี่เลยไปนี่พี่บุญยาเลย ยังนี่ไปนี่ยาไปนี่มาพี่นายบ่เนาะแล้วอารมณ์เองล่ะบ่ต้องบักฮีเซมากระบาดปะปะดาวกระบาดปะปะมาบ่เลี้ยงคนสี่สิบมากอารมณ์เองล่ะบ่ บ้านเองก็ยี่ขี้เซมาไม่เข้าบ้าบุดูเนี่ยมาเลยมาเชิงหน้าบ้าบุดูมาเนี่ยบุดูเนี่ยมาเลยตัวบุซีเซมไม่ใช่บ้าบุจันนรุมีดาจูขี้เซมาจันนรุเอฟิเกชันมาอะไรเยอะบ้าบุดูเนี่ยมาตัวบุเลเชิงทารามไม่ใช่ตัวบุบ้าขี้เซมาบ้าขันามาเลยไม่ใช่บ้าบุจันนรุเอร่า อะไรอย่างนี้ใช่ไหมแล้วจะน่าจะดูเดนซิเซนทาร์เรปรีแปลนไม่ใช่บ้างดูเดนซิเซนทาร์เรปรีแปลนไม่ใช่บ้างตัวดูพิเศษยูดีเอฟเจลาร์ดามยูดีเอฟชินชินอะไรนะปรีแปลนบ้ามาไม่ใช่บ้างบ้ามาที่ไหนดาราไม่ใช่บ้างฉะนั้นเราอาการเนี่ยฉะนั้นวิจิเนี่ยฉะนั้น ตัวอะไรพี่ปารีดาวเลยฉะนั้นสิ่งเหล่านี้เป็นอย่างไรวะดูยี่สิบปอนซ์อันนี้มาตัวอะไรมาหอบบ้างฉะนั้นเราอาการเนี่ยฉะนั้นชาวพุทธอะไรเป็นสันนี้ที่การเราลุกมาบ้างลุกมาเป็นสันที่เนี่ยตัวอะไรวะดาวเลยไปจ้าสิ่งเหล่านี้เป็นอย่างไรวะฉะนั้นชาวเมืองส่วนใหญ่บุญมาชาติยามรู้บ้างโอเคสูตรมาชาอะไรบ้างตัวมั้ง โอเคเข้าหนึ่งมาไม่ได้ไหนมาผมเราสู้สู้โอเคมาไม่ได้มาบ้างที่เราแลมบี้แอฟเฟสบุ๊กใส่มาทำเราแต่เมื่อกระเป๋าผมมาแลนด์งาสีจีบาร์เลยเนาะกระเป๋าแล้วผมแลนด์มากระเป๋าผมมาอยู่ในมือซีก็แลนด์งาไม่มาเลยตลาดตลาดอุปกรณ์ตัวนั้นงาเราตัวนี้สุดยอดมีมังคุดเนี่ยตัวจีไรน์เต้ ในอันนี้ตัวอาจารย์ผู้จัดเสียชีวิตไปแล้วในนี้ลุงในมือเสียบ้างเองลากาดีบีบุรีเย่บุรีบิดากาดีโทรศัพท์บีดีกาบุรีอันยาจีบ้างโฟนบีดีก็แล้วสิ่งที่เองซ่าสิ่งที่ต้องสิ่งที่แล้วไปบุรีก็แล้วในนี้ลุงในมือเสียบ้างยังมีอะไร
3,000 to 5,000 pounds. Between 3,000 to 5,000 pounds. ดอลลาร์မဟုတ်ပါဘူးအဲ့တော့မြန်မာငွေငွေစည်းနဲ့တွက်လိုက်အခုရှစ်ထောင်နေစည်းနဲ့တွက်လိုက်သိန်းနှစ်ရငါးစည်းနဲ့သိန်းလေးရကြမှာကိုကြစည်းရှိပါတယ်ဒါလာစင်ကုန်နေတော့အဲ့တော့အဲ့ဒီလန်ဒန်ရဲ့ကိုကြစည်နေပဲတခြားစည်းပေါ်တဲ့နိုင်ငံမှာသူဒီမှာလန်ဒန်နဲ့ ကိုကြစည်းမကွာတဲ့နိုင်ငံမှာသွားရောက်ပြီးတော့တော်လည်ပါမှာပါပြောချင်တာကအထူးအထွေဟိုပို့ပြီးပို့သွားတာမရှိပါဘူးအခုကျွန်တော်တို့ဘာမြန်မြို့ကိုသွားတယ်ဟိုတယ်ကတဲတယ်တညကိုအခန်းသေးသေးလေးနော်တညကိုပေါင်90ပေါင်80လောက်ရှိတယ်အဲ့တော့စီဘူးနဲ့လမ်းစေးနဲ့ကားကားနဲ့တွက်လိုက်ဒီလန်ဒန်ကနေတမျိုးနဲ့တမျိုးသွားတာတော့ပေါင် 100 ตาเนซงเซบาอูลานันมิวมาซาทอฟไซน์ไซน์ก็ซาเมซวยญ่นี่บายซวยเดลูเนี่ยเอาตัวหมดลูตัวเลี้ยวซวยอตาลีปองเตียบาอตาลีอตาลีเนาะปะปาลีปองเตียชิบาเนเนเลบายหมดเนาะฟาสต์ฟู้ดดิเวซาเมซวยอปาอตาลีเลี้ยวซะงาปองเนี่ยปองเมซวยชิบาเนละเป้กาแฟตะคั่วหา ลันดามากาแฟตะคั่วหา3บาทเนี่ยปะกุมันนี่ก็เป็นตัวเวตอดเลย3บาทเนี่ยปะกุน่ะสิ4บาทนี่บาขึ้นนี่บากูซื้อนุ่งนี่อ่ะจောက်เสียก็หลอดแตดเลย4บาทนี่บาขึ้นนี่บาเออโอ้จนเราซื้อแล้วยะทาหา4บาทเนี่ยปะ40ชิบาเลยดอลลาร์เนี่ยส่วน ဘတ်စကားရောစီပေါ်တယ်ဘတ်စကားရောနှစ်ပေါင်တော့နှစ်ပေါင်ွယ်လောက်နေရတယ်တက္ဆီကဘယ်နာသွားဘူးဒီကနေပြီးတော့ကျွန်တော်အိမ်ကနေလန်ဒန်အဲရ်ပို့ကိုတက္ဆီ900ပေါင်100နဲ့900ကျော်ရှိတယ်တက္ဆီကနော်ပေါင်100နဲ့ပေါင်900ရှိပါတယ်အဲ့တော့ပေါင်100ဆိုရင်မြန်မာငွေနဲ့တွက်လိုက်ရင် 200ဆိုရင်စက်6သိန်းပါတက္ဆီကရင်စက်6သိန်းရှိတယ်အရန်စီကြည့်တာအဲ့တော့လန်နမ်မှာနေတဲ့လူတယောက်ဟာလန်နမ်မှာ3နေတဲ့သူ့ရဲ့ပုံမှန်ပေါ့နော်ကျွန်တော်ပြောတာတစ်ထည်သုံးသုံးတော့မဟုတ်ဘူးနော်အောက်ခြေတန်မှန်တန်မှန်လူတယောက်3နေတဲ့ငွေကြေးတိုင်းကိုတပါကိုလက်မှတ်လို့ရပါတယ်ဒိန်လက်မှတ်ကားပဲပုံတော့ပါကျန်တာတော့ กาแฟตะคั่วเลยจนเอากาแฟตะคั่วแหวตอดอ่ะ3บาทเนี่ยปลาขวดน่ะเสีย4บาทเหมือนทา4บาทส่วนตะบางกูชิดถอดไป3,000ถอด3,000รอบชิดก็ละเป็ดตะคั่วกาแฟตะคั่วอ่ะเมียนมางวย3,000ชิดอ่ะกาแฟตะคั่วเป็นชิดเลยดิโลดิคาปาชิโน่โหลละเท่โหลบ่เนาะดากาแฟก็ละเป็ดแหละอุดุบาเว้ยดาไซมาแหวตอดอ่ะบ่รู้เนาะ ไทม์มาเลยดูดูบาเว้ยพ่นเนี่ยอยู่ตอดดาบดีไซต์เดมาส่วน5บาทนี่6บาทนี่เปลือยตัวโทโลโทโลเจนาก็ชูจ่ออนิเนี่ยลอนดอนโรงงานมาเอาละลงอีตันเนี่ยตัวเมียอีมาอคันลิง5นี่ต้องเลียไปยาเมียไอ้เดแท้ไปแล้วสู้ไปแล้วเปลี่ยนอีตันนี่ในงานมาตําแหน่งงานตาเดียวนี่เนี่ยหนีถ่ายโกบา ชาติเนี่ยสู้ซ้อมกูโซดาไม่ผิดไหนในเคสอ่ะเอเดียเนี่ยลูกเนี่ยฉิฉิกกุกตုံးเนี่ยอ่ะครับตลาดเตลากูอปูวงเงินปองเตียปองเนี่ยชื่อปูดอกมะเน่ลงเนี่ยอ่ะครับไม่ใช่ดาเนี่ยครับถ้าเราเจอเราซื้อยงตั๋วยิงซื้อกันตั๋วยิงประสันไม่ไปอ่ะบ่าวซื้อปูนี่เว้ยเนเน่บ่มาไปอ่ะครับเนาะซื้อปูไม่ไปอ่ะบ่าวเออมอเตอร์คาร์ชื่อมอเตอร์คาร์สีกุ้งอ่ะบ่าวอูตะซีตะลิตากู 1ลิตรကိုတပေါင်နဲ့160လောက်ရှိတယ်။ပေါင်နဲ့140 160လောက်ရှိတယ်။အဲ့တော့ကုန်ဈေးနှုန်းအကြီးဆုံးတော့မဟုတ်ဘူး။ဒါပေမဲ့ဈေးနှုန်းမြင့်တယ်ပေါ့။နော်ဈေးနှုန်းမြင့်တာပေါ့။ပေါင်ကလည်းဈေးမြင့်တယ်လေ။ဒေါ်လာကို
ပေါင်းရှိအဲတပေါင်ကိုတစ်တရမ3နှစ်ပေါင်းရှိအဲတော့ငွေကြီးကမြင်တယ်ပေါ့မြင်တော့ဒီမှာရှိတဲ့အသုံးစိတ်တွေကအများကြီးမြင်ပါတယ်အစိုးရကတော့ကျွန်တော်တို့ အဲ့တော့20ရက်ခီးစဉ်ပါလိန်လက်မှတ်ကအပိုင်းလိုက်အပိုင်းလိုက်တစ်ဖြတ်ချင်းလိုက်ဝယ်တာအခုအစဆုံးဝယ်တာမဟုတ်ဘူးတစ်ပိုင်းချင်းတစ်ပိုင်းချင်းလိုက်ဖြတ်ဝယ်တာဈေးပေါ်တာပေါ့နော်ဈေးအများကြီးတက်တာပေါ့အဝင်ထွက်မျှရတယ်ဒုတိယမဟုတ်လူတွေကကျွန်တော်လိုပေါ့အလုပ်ချိန်တာရှည်တဲ့အလုပ်တွေလုပ်ရတာပေါ့ မိသားစုစုမှာတယောက်တည်းယုံနေရရင်ပိုပြီးခက်ခဲတာပေါ့နော်ပိုပြီးခက်ခဲတာပေါ့အဲ့တော့ပြောချင်တာကလူတွေကအလုပ်ချိန်နှစ်ဘန်းနေသုံးဘန်းနေလောက်ရတာပေါ့ဗျာဟိုကျွန်တော်တို့ထိုင်းနိုင်ငံမှာရွှေ့ပြောင်းလို့သမားတွေလုပ်နေရတဲ့ခက်ခဲမျိုးပဲကျွန်တော်တို့လည်းအထူးထူပါပဲဟိုကျွန်တော်တို့ရတဲ့ပတ်စံနဲ့ကျွန်တော်တို့နိုင်ငံမှာပြန်သုံးရတာနဲ့အချိန်ပေးရတာအားလုံးအထူးထူပါပဲဒါပေမဲ့အဲ့ဒီ
တွေမမှန်ပါဘူးเนาะ UK နိုင်ငံဝက်ပါမင်းနဲ့လာလို့မလွယ်ပါဘူးเนาะဟိုဝက်ပါမင်းက UK နိုင်ငံမှာ manager level လောက်မှအလုပ်ခံလို့ရတာဒါပေမဲ့ဘယ်လို့ရှင်မှာလုပ်ခံမှုမလွယ်ပါဘူးတော့ UK နိုင်ငံကိုဝက်ပါမင်းဟိုအလုပ်ခံမယ်ဝက်ပါမင်းနဲ့လာမယ်ဆိုရင် sponsor ပေးမယ်ဆိုတာအလိမ်ပဲဖြစ်မှာပါเนาะအဲ့တော့ UK နိုင်ငံက visa အရန်တင်းကျပ်ပါတယ်visa အရန်တင်းကျပ်ပါတယ်ကျွန်တော်လာစားကပေါင်3000နဲ့4000ပါဝင်ကျင်မရတာပါအများကြီးမရပါဘူးတလားအချိန်ဘူးလေးပါလီလုံးမှဒါအခွန်မနှုတ်ရသေးဘူးเนาะအခွန်မနှုတ်ရသေးဘူးအဲ့တော့အခွန်နှုတ်ပြီးဝင်ပါမှမကြမ်းပါဘူးအများကြီးမကြမ်းပါဘူးအဲ့တော့အခုမနှုတ်ရသေးပါဘူးအချိန်ဘူးလုံးမှကျွန်တော်တို့ကအဆင်ပြေတာအဲ့တော့ကျွန်တော်တို့ကအချိန်ဘူးလုံးရတယ်လုံးမဟုတ်ဒုတိယလုံးလုံးရတော့အဲ့ဒါကြောင့်ချိန်ဘူးတွေလောက်ရတာလေအဲ့ဒါကြောင့်ချိန်ဘူးတွေမလုတ်ချိန်လဲလုံနေရတာပေါ့ချိန်ဘူးလောက်ရတယ်တချို့ဆိုရင်ကားမောင်းတယ်ပေါ့နော်အလုံးနှစ်ခုလောက်တာပေါ့လင်မယားနှစ်ယောက်ပုံကလေးတွေအတွက်ကုန်ကြစေးမရှိဘူတော့ကလေးတွေအတွက်ထူးထူးခြားခြားကုန်ကြစေပါမှမဖြစ်ဘူး။နောက်ဒီနိုင်ငံမှာမုတ်ဖိုးပေးတဲ့အကျင့်စရိုက်လည်းမရှိဘူး။မုတ်ဖိုးလည်းပေးတယ်အိမ်မှာဒါကလေးနေများနှစ်ယောက်ပုံမှာလာစားဆိုရင်ကလေးတော့နှစ်ယောက်သုံးယောက်ကအေးစိတ်ထိန်းထားနိုင်ပါလေ။ကလေးရှိတဲ့အတွက်နိုင်ငံတော်ကတော့ထောက်ပံ့အောင်ပါ။16နှစ်အထိပေါ့နော်။ကလေးအတွက်သူတို့နိုင်ငံတော်ကတစ်လောက်တရား200အဲ့လိုပေးပါလေ။ကလေးရှိလို့ဒါပေမဲ့ကလေးမွေးကင်းစကလေးတွေဆိုရင်တော့နေများနှစ်ယောက်အလုပ်ရှိရင်ပြဿနာရှိတယ်။ဘာသောနှစ်ယောက်လုံးအလုပ်သွားမှဖြစ်တဲ့အတွက်ကလေးထိန်းဖို့ကပြဿနာ။ဟောကလေးထိန်းဖို့ကြောင်းသွားအရင်ကလေးငငယ်လေးတွေဆိုရင်ဒီကလေးထိန်းကကအရင်စီကြည့်တယ်။အဲ့တော့လင်မယားတယောက်အလုပ်ထွက်มาရမှာ။အဲ့တော့နိုင်ငံတော်ကအခုဒွေးကောက်ပွဲကမ်ပိန်းတွေမှာအဲ့ဒီကိစ္စကိုတစ်ချိန်လုံးပြောနေတာ။အခုကျွန်တော်တို့အမေရိကန်နိုင်ငံမှာဟိုဒီမိုကရက်တစ်သမ္မတလောင်းကင်မရာဟဲရစ်အဲ့ဒါကိုပြောနေတာ။ချိုင်းကဲဆိုတာအဲ့ဒါကိုပြောနေတာ။ဘာသောနိုင်ငံတော်ကနေအဲ့ဒါကိုစိုက်ပေးဖို့တော့မဈေးပေါ်ပေါ်နဲ့ကလီဒင်းចောင်းနေဖွင့်ပေးဖို့ကိုပြောတောင်းဆိုနေတာသို့မဟုတ်ရင်ကလီဒင်းကဥမာနှစ်သားကလေးဆိုရင်ဒါကလီဒင်းပို့มาရမှာလေကလီဒင်းမရှိဘူးမိဘနှစ်ယောက်ဘယ်လိုအလုပ်သွားမလဲအဲ့ဒါဆိုအဲ့ဒီကလီဒင်းကိုပေးရတဲ့လာလူတစ်ယောက်ရဲ့လာစာလောက်ရှိတယ်အဲ့လောက်ဈေးကြီးတာအဲ့ကြောတော်တော်များများတွေကကလီတစ်ယောက်ယူဖို့ယူမယ်ဆိုရင်တော့တစ်ယောက်အလုပ်ထွက်နေရတယ်အဲ့ဒါလက်ရှိကျွန်တော်မိတ်ဆွေထဲမှာတစ်ယောက်အလုပ်ထွက်ထားရတယ်လေမြားနှစ်ယောက်လိုအလုပ်ရှိတယ်ကလေးယူလိုက်တဲ့အခါမှာအခုသူကလေးနှစ်နှစ်ရှိပြီမိန်းမကအလုပ်ထွက်လိုက်ရတယ်တော့ယောက်ျားထွက်ရမှာဘာလို့တော့ကလေးဒင်းတထားရင်ပေးရမယ့်ပတ်စံကကိုကသူတို့ရှာကြွေးရတယ်သူကိုကလေးကိုပဲထိန်တော့မယ်ဆိုသဘောဖြစ်သွားတာအဓိကက
ကလေးကအရွယ်ရောက်သွားပြီးကြောင်းတက်တဲ့အရွယ်ရောက်ဝင်ပြဿနာမရှိဘူးနိုင်ငံတော်ကအလက်ကားကြောင်းပေးထားတော့မှာအဲ့ဒီကြောင်းမရောက်ခင်စက်ကူမက်ကူပေါ့ကလေး၃နှစ်လောက်ထိပေါ့မွေးခင်စားကနေပြီးတော့၃နှစ်လောက်ထိအရန်ဒုက္ခရောက်တယ်အခုကျွန်တော်အလုပ်တွေအနောက်တယောက်ဆိုရင်လည်းဒါသူကကလေး၂ယောက်မွေးတာတယ်တယောက်ကတစ်နှစ်တယောက်က၂နှစ်ပဲရှိသေးတယ်သူလည်းအခုအလုပ်ကိုထွက်ရတော့မှာတော့ဘာတော့မ
ပေါ့เนาะအဲ့ဒါကတော်တော်ဒုက္ခရောက်တယ်ဒါအနောက်နိုင်ငံတွေမှာအားလုံးရင်ဆိုင်နေရတဲ့ပြဿနာပဲအဲကြောင့်ဘသူမှကလေးအများကြီးမယူရဘူးမကျွေးနိုင်တာမဟုတ်ဘူးမစင်နိုင်တာမဟုတ်ဘူးအဲ့ဒီကလေးထင်းကမပေးနိုင်တာဘာမိဘသားချင်းအိမ်မှာအဖိုးဘွားရှိရင်တော့ကောင်းတာပေါ့เนาะအဖိုးဘွားရှိရင်ဆောက်ရှောက်ပေးလို့ရတယ်အဲ့တို့ရဲ့လူနေမှုစနစ်ကလည်းအိမ်မှာအဖိုးဘွားလည်းမရှိဘူးဥလေးလည်းမရှိဘူးအတော်လည်းမရှိဘူးအိမ်ဘော်ဆိုတာမရှိဘူးလေအိမ်ဘော်ဆိုတာကျွန်တော်မြန်မာနိုင်ငံမှာလို့ပေါ့ဆောင်ကောင်ခေါ်လို့ရတာမဟုတ်ကိုယ့်ရဲ့လူခါတလားစာပေးရမှာအဲ့တော့ကိုယ်အိမ်ဘော်ပေးရမယ့်ပတ်စံပေါ့နော်အိမ်မှာအကူလို့သမလားစာတယောက်အလုပ်ခါပေးမယ်ဆိုမပေးနိုင်ဘူးလေမပေးနိုင်တော့လုပ်ထွက်ရတာပေါ့ဟိုဒီမှာချမ်းသာတဲ့စီးပွားရေးသမားတွေတထေးကြီးတွေကတော့အိမ်ဘော်ထားနိုင်မှာပေါ့တာမန်လူတန်းစားကအိမ်ဘော်ဆိုတာစိတ်ကူးရင်တာပဲမဖြစ်နိုင်တာကြီးမြန်မာနိုင်ငံမှာလို့ပေါ့ဆောင်ကောင်ပြေးလို့ရတာမဟုတ်ဘူး။မအလုပ်သမားအခွင့်အရေးတွေနဲ့ဇလန်းတွေအများကြီးရှိတယ်။စင်ကူနိုင်ငံလို့မဟုတ်ဘူး။ဟောအင်ဘော်ကိုသူကပေါ့ဆောင်ကောင်နဲ့ကိုပုံစင်ကူဆိုတာပါမစ်တွေထုတ်ပေးပြီးတော့ဟိုခိုင်းကြည့်တယ်လို့ခိုင်းနှိပ်စက်လို့ရတဲ့နိုင်ငံမဟုတ်ဘူး။မြန်မာအလုပ်သမားအခွင့်အရေးအပြည့်ရှိတာ။အဲအင်ဘော်ကိုခေါ်ထားပြီးတော့အလုပ်ချိန်ကိုလိုပဲအလုပ်ချိန်တိုင်းမနဲ့တနေ့ရှင်းနိုင်ရင်လည်းပူခိုင်းလို့မရဘူး။သူ့အိပ်ဖို့နေရာကောင်းအောင်ပေးရမယ်။စားဖို့နေရာအများကြီးပြောစရာတွေရှိတယ်။လက်ကလည်းအပြည့်ပေးရမှာ။တော့ကလေးငယ်ကြီးကအားထားရတဲ့ဆွေမျိုးသားချင်းမရှိတဲ့ပြဿနာဒီမှာလည်းရှိကြရလဲအကြောင်းမရှိဘူးလေအသက်ကြီးလိုက်လည်းမိဘတွေကတော့သူနေကိုယ့်အကူနေပဲလေအဲ့တော့အဲ့ဒါတချို့ကတော့အဖိုးဖွားရှိတဲ့လူကတတ်တာတော့အဖိုးတွေဖွားတွေထိမ့်ပေးတာပေါ့ရှိပါတယ်ဒီမှာလည်းမရှိဘူးလို့ကျွန်တော်မပြောပါဘူးအဲ့တချို့ကြတော့ကိုပြန်ရမယ့်နိုင်ငံပေါ်မှာအိန္ဒိယရှိတယ်မြန်မာနိုင်ငံရှိရင်အဲ့ဒီဘဝမှာကလေးကိုပါမြန်မာပြည်ပြန်ခေါ်ရလိုက်တာအဲ့ဘဝအိမ်မှာနှစ်နှစ်သုံးနှစ်တည်းကလေးကိုထားပြီးမှပြန်ခေါ်လာတာဘာကြောင့်ဒီမှာကလေးထိမ့်ကမှပေးနိုင်လို့အိန္ဒိယတွေလည်းအများဆုံးအဲ့လိုလုပ်ကြတယ်။အိန္ဒိယတွေဆိုရင်သူတို့ရဲ့မိဘအမေတွေကိုခေါ်လိုက်တယ်။ကလေးဝိုင်းထိန်ခိုင်းတယ်။ပြီးတော့အမေတွေကဗီဇာ6လကိုရင်ကလေးရောအမေရောအိန္ဒိယကိုခေါ်သွားလိုက်တယ်။အိန္ဒိယမှာတစ်နှစ်လောက်နေပြီးမှပြန်ခေါ်လာတယ်။အဓိကပါကလေးထိန်ကပေးရမှာ။အလောအမတန်အဒီကိစ္စကအနောက်နိုင်ငံတွေမှာအလောအမတန်ခက်ခဲတဲ့ကိစ္စ။အဲကြောင့်လေကျွန်တော်ရွေးကောက်ပွဲကမ်ပိန်းတွေမှာအဲကလေးထိန်ခါနဲ့ပတ်သက်ပြီးတော့အငြင်းရန်နိုင်ငံပါတီတွေကမဲဆွယ်နေတာဒါမဲဆွယ်နေကြတာကလေးထိန်ခါပဲဒါကဒါဒီနိုင်ငံရဲ့ပုံသူတာပေါ့နော်အားလုံးမင်္ဂလာပါကျွန်တော်အလုပ်တဲသွားရောအားလုံးမင်္ဂလာပါဒါတွေကပုံသူတာတွေပါနော်အားလုံးမင်္ဂလာပါ